ရန်ကုန်ရောက်ရခိုင်မျိုးနွယ်စုတွေရခိုင်လူမှုရေးအသင်းပင်တွေစုပေါင်းပြီးနှစ်40ပြည့်ရခိုင်ပြည်နယ်နှင့်ခမ်းနားကိုဒီဇင်ဘာ15ရက်နေ့ကတိုင်းရင်းသားကျေးရွာကပြည်ထောင်စုခမ်းမမှာစီစီကားကားကျင်းပခဲ့ပါတယ်ရခိုင်ပြည်နယ်နှင့်ဘလို့ပေါ်ပေါက်လာခဲ့သလဲ1984မြမဆိုရှယ်လစ်လမ်းစဉ်ပါတီကရေးဆွဲတဲ့ဖွဲ့စည်းပုံအရရခိုင်ဒေသကိုပြည်နယ်အဆင့်တွန်းမြင့်တက်မှတ်ခဲ့ပြီးရခိုင်တိုင်းရင်းသားတွေဟာအခြားရှမ်းချင်းကချင်းမွန်ကယားကရင်တိုင်းရင်းသားတွေနီးတူပြည်ထောင်စုနိုင်ငံမှာလူမျိုးစုကြီးတစ်ခုဖြစ်တက်မှတ်ခံခဲ့ရတာမို့တမိုင်းဝင်နေဖြစ်တယ်လို့အခမ်းအနားပြည်မြောက်ရေးကော်မတီဥက္ကဋ္ဌဒေါက်တာဆန်လှကျော်ကပြောပါတယ်1984ခုဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုခဲ့တဲ့1984ခုဒီဇင်ဘာလ15ရက်နေ့ကိုရခိုင်ပြည်နယ်လို့သတ်မှတ်လာတာဖြစ်ပါတယ်။အဲဒါကြောင့်ရခိုင်ပြည်နယ်လို့သတ်မှတ်တာရခိုင်လူမျိုးတွေကိုချမ်းချင်းကရင်ကရတိုင်းရင်းသားတွေနဲ့တန်းတူအဆင်ရှိတဲ့အဓိကလူမျိုးကြီးအဖြစ်မြန်မာနိုင်ငံမှာနေထိုင်တဲ့လူမျိုးအဖြစ်သတ်မှတ်လိုက်တာဖြစ်ပါတယ်။အဲဒါကြောင့်ဒီနေ့ဟာရခိုင်လူမျိုးတွေတဲ့အရေးပါတဲ့သမိုင်းကြောင်းရအရေးပါတဲ့နေ့တစ်နေ့ဖြစ်တယ်လို့ပြောကြလိုပါတယ်။ရခိုင်ပြည်နယ်ဟာတဘာဝတယံဇာတာတွေပေါ်ကျွဲဝါပါရဲ့နဲ့ပြည်နယ်တိုင်း14ခုမှာဒုတိယမြောက်အစင်းရဲဆုံးဖြစ်နေတာကြောင့်တယံဇာတာတွေတူဖို့ပြီးပြည်နယ်အကျိုးအတွက်သုံးဖို့လျှက်စစ်မီးမရပဲဖွံ့ဖြိုးမှုနောက်ကျနေတာမို့ဦးစားပေးလုပ်ပေးဖို့သူကဆိုပါတယ်အခုတော့ပြည်ထောင်စုလျှက်စစ်တအားလိုင်းတွေနဲ့တွေ့တန်းပေးမယ်ဆိုတာကြောင့်ပြည်ပခါတွေမဖြစ်ခင်ကခိုးဆိုင်ကြနေတဲ့စီးပွားရေးပြန်လည်ဥမော်လာမယ့်အနေအထားမှာရှိတယ်လို့ပြောပါတယ်ရခိုင်တိုင်းရင်းသားမျိုးနွယ်စုတွေမှာတအုံနှွေးနှွေးခံစားနေရတာကခိုးဝင်လာသူတွေရဲ့အန္တရာယ်ဖြစ်ပြီးပြည်내လုံခြုံမှုရှိအောင်ဒေသခံတွေစိတ်ချကျေနပ်အောင်ဘယ်လိုလုပ်ကြမလဲဆိုတာ2015အတွက်အကြိုပြောချင်ပါတယ်လို့ဒေါက်တာလှမင်းစိန်ကဆိုပါတယ်အစိုးရအနေနဲ့တိုင်းရင်းသားတွေကိုကာကွယ်စောင့်ရှောက်တဲ့အဥပဒေတွေရေးဆွဲပေးဖို့လိုသလိုနိုင်ငံခြားသားတွေလာရောက်နေထိုင်မယ်ဆိုရင်လည်းတရားဥပဒေတွေနဲ့ခိုင်ခိုင်မာမာရှိမယ်ဆိုရင်မူလတိုင်းရင်းသားတွေစိတ်သိမ့်လှုပ်ရှားစရာမလိုပါဘူးလို့သူကရှင်းပြပါတယ်ကျင်းနေမှာတော့အုံနွေးနွေးရခိုင်ရောရခိုင်တိုင်းရင်းသားတွေရုံးနယ်စုဝင်တွေအလုံးခံစားနေရတာတော့ကိုးဝင်လာတဲ့လူတွေရဲ့အန်တရာယ်ကတရားတကာမဟုတ်ဘူးနော်စွန့်ရည်သူလူဝင်နေကြပါပြီငါတို့တွေဘယ်လိုကာကွယ်ကြမလဲဘယ်လိုလုံခြုံအောင်လုပ်မလဲဘယ်လိုစိတ်ချအောင်ကျွန်တော်ငါတို့လုပ်ပေးကြမလဲဆိုတဲ့ပုံမှာပဲကျွန်တော်2015အကြိုအနေနဲ့ပြောချင်ပါတယ်ကျွန်တော်တို့နိုင်ငံတော်အစိုးရအနေနဲ့ကတော့ကျွန်တော်တို့တိုင်းရင်းသားတွေဆိုရင်တိုင်းရင်းသားတွေအတွက်ကာကွယ်တဲ့အဥပဒေတွေအခြေခံဥပဒေတွေရေးဆွဲပေးရမယ်နိုင်ငံသားတွေလာနေထိုင်နေဆိုလဲနိုင်ငံသားတွေအတွက်ကိုပြည်ချအဥပဒေတွေရှိမယ်ဆိုရင်လူလာတိုင်းရင်းသားတွေကဒီသိစိတ်လှုပ်ရှားစရာတအုံနွေးနွေးခံစားရမယ်လို့ကျွန်တော်မထင်တော့ဘူးလို့ထင်တယ်